နိုင်ဒေသကြီးတောင်းကလာပါမြို့နယ်အတွင်မှာကျန်းကန်ဖွံ့ဖြိုးရေးပါတီကဖြောပြေးရေးကားတွေနဲ့လှည့်လည်ခဲ့ပြီးကိုယ်စားလှယ်လောင်းတွေကိုယ်တိုင်တိုင်တက်တိုင်ဆင်းလက်ကမ်းစာဆောင်တွေကိုဖြန့်ဝေခဲ့ပါတယ်။ဒါအပြင်စိတ်ကားစီရေ20ခန်းလောက်ကလည်းပါတီအလံတွေတက်ဆင်ပြီးပါဝင်လှည့်လည်ခဲ့ပါတယ်။ကျန်းကန်ဖွံ့ဖြိုးရေးပါတီရဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်လောင်းကသူ့အနေနဲ့ပြီးခဲ့တဲ့လွှတ်တော်သက်တမ်းမှာမြို့နယ်အကျိုးကိုဆောင်ရွက်ခဲ့တာကြောင့်လာမယ့်ရွေးကောက်ပွဲမှာအနိုင်ရမယ်လို့ယုံကြည်ကြောင်းပြောပါတယ်။တောင်ကလာပါမြို့နယ်မှာနေတယ်တောင်ကလာပါမြို့နယ်သူမြို့နယ်သားတွေအတွက်ကိုကျွန်တော်စမ်းဆောင်ပေးခဲ့တဲ့အတွက်ကြောင့်2010မှာလည်းကျွန်တော်နိုင်ခဲ့တယ်နိုင်ခဲ့ပြီးတဲ့အခါမှာလည်းကျွန်တော်ပြစ်မထားပဲနဲ့တောင်ကလာပါမြို့နယ်ကပြည်သူလူထုတွေနဲ့ကျွန်တော်ပူးပေါင်းပြီးတော့တောင်ကလာမြို့နယ်ဘာတွေလုပ်ရင်ဘာတွေလုပ်ဖို့လိုမလဲဘာတွေလိုအပ်ချက်ရှိတယ်လဲဘာတွေလုပ်ပေးရမလဲအစိုးရကဘာတွေပံ့ပိုးပေးဖို့လိုမလဲဆိုပြီးတော့ကျွန်တော်တောက်လျှောက်ပူးပေါင်းဆောင်ရွက်ခဲ့တာ9နှစ်ပြည့်ခဲ့ပြီပေါ့အဲ့ခါမှာကျွန်တော်နဲ့ပူးပေါင်းခဲ့တဲ့ပြည်သူပြည်သားတွေကလည်းကျွန်တော်ရဲ့စမ်းဆောင်ရည်တွေကျွန်တော်ရဲ့လုပ်ရည်ကံတွေအားလုံးသိတဲ့အတွက်ကြောင့်ဒီ2015မှာလည်းကျွန်တော်ထပ်မံတောင်းအောင်ပေးမယ်လို့ပဲကျွန်တော်အပြည့်အဝယုံကြည်ထားပါတယ်တမ်းပြည်ရဲ့လက်ရှိပညာရေးစနစ်တိုးတက်မြင့်မာအောင်လှုပ်ဆောင်ပေးခြင်းတယ်လို့မလိခဦးလာချစ်ကပြောပါတယ်။ကျွန်တော်တို့အဓိကတော့ဆရာနေကျောင်းသားအချိုးမညီတဲ့နေရာလေးကြားရတယ်ပေါ့နော်။တကယ်လို့ဆရာနေကျောင်းသားအချိုးညီရင်ကျောပညာရေးကပို့ပြီးတော့တိတိယောက်လုံနိုင်မယ်လို့ကျွန်တော်ယူဆပါတယ်။ဒါအပြင်အခု10တန်းအောင်တဲ့သူတွေကိုတက်ကူတက်တဲ့ခါမှာလဲကျွန်တော်ရဲ့အမြင်ရပေါ့နော်။ကျွန်တော်ဒီ10တန်းအောင်တဲ့အမှတ်စင်းကိုလည်းအခြေခံထားမယ်။ပြီးရင်သက်ဆိုင်ရာတက်သူကမိမိတက်သူရဲ့လိုအပ်ချက်ပညာရည်နဲ့ပတ်သက်တဲ့လိုအပ်တဲ့စိတ်ဆင်းမှုတွေပြုလုပ်ပြီးတော့လက်ခံတာပို့ပြီးတော့အကျိုးရှိမယ်လို့ယူဆပါတယ်ခင်ဗျာမလိခဦးလာချက်ဟာနမဲကြီးကျူရှင်ဆရာတဦးဖြစ်ပြီးလက်ရှိမှာအဆင့်မြင့်ကိုပိုင်ထက်တန်းကျောင်းကိုဖွင့်လှစ်ထားပါတယ်ရွေးကောက်ပွဲမှာအနိုင်ရရှိခဲ့ရင်တောင်းကလာမှာရှိတဲ့လမ်းတွေအားလုံးကိုတိုးချဲ့ပြုပြင်ပေးသွားမယ်လို့ဦးအောင်သိန်းလင်းကပြောပါတယ်ဒုတိယချိန်ကျွန်တော်ရွေးကောက်ခါမယ်ဆိုတော့ကျွန်တော်ပလန်ကတော့တချို့ကုန်ရင်းလမ်းတွေခင်းပြီးသားရှိတယ်ဒါပေမဲ့သူကဘေးမှာနှစ်ပေစီလောက်ထပ်ခင်းလို့ရသေးတယ်လမ်းထက်ချက်လို့ရသေးတယ်အဲ့တော့ထက်ချက်လို့ရတဲ့လမ်းတွေကိုကျွန်တော်ပြည်သူလူထုနဲ့ပူးပေါင်းပြီးထက်ချက်မယ်လို့စေကူးထားတယ်နောက်တစ်ခုကရည်စည်းရည်လာအားရလောက်အောင်မကောင်းသေးဘူးရည်စည်းရည်လာကောင်းမွန်ရေးအတွက်ကျွန်တော်ထပ်ပြီးတော့မှစူးစမ်းဆောင်ရွက်ပေါ့အောင်မယ်နောက်တစ်ချက်ကကျွန်တော်ကမပြီးပြသေးတဲ့အလုပ်ပေါ့လွတ်တော်တွေကပေးထားတဲ့လွတ်တော်တွေကကိုတာဝန်ယူထားတဲ့နောက်လေယာဉ်မြင်းနဲ့အခြားမြင်းများတင်စီခံရမှုကြောင့်ပြည်သူများနင့်နာမှုမရှိစေစုံစမ်းရေးကော်မရှင်အဖွဲ့ဝင်အနေနဲ့ကျွန်တော်ငယ်သမားတွေရဲ့နင့်နာမှုတွေကိုဖြေရှင်းပေးဖို့တွတ်တော်အတဆင့်အစိုးရကိုတောင်းဆိုထားတာတွေရှိတယ်။1955မှုရှိ။အဲ့ထက်တချို့တွေဖြေရှင်းပြီးပြီးတချို့တွေမပြည့်ပြတ်သေးဘူး။အဲ့မပြည့်ပြတ်သေးတဲ့အမှုတွေအတွက်ကျွန်တော်ကနောင်လာမဲ့လွှတ်တော်မှာကျွန်တော်ပါခဲ့ရင်ကျွန်တော်ဆက်လက်ပြီးတော့မှတောင်းဆိုသွားမှာဖြစ်ပါတယ်။တနိုင်ငံလုံးရှိတယ်ဗျ။စာဝတ်နေရအစအကုန်လုံးပေါ့အစဉ်ပြင်ကြောင်းကြောင်းပေါ့အကုန်လုံးပေါ့ဟိုအစဉ်ပြေဝိုင်းအားလုံးကျင်းတတ်တယ်ကျွန်တော်တို့ကဒါပဲ။အခုလမ်းတွေပိတ်တယ်ဗျာနော်ပြည်သူတွေစာဝတ်နေရေးချက်တဲ့ဗျာအများကြီးအများကြီးပါပဲတောင်းလဲစီနေတာပေါ့အဲ့ဒါတွေအကုန်လုံးတော့တောင်းကလာပါမြို့နယ်မှာနေထိုင်ကြတဲ့ပြည်သူတွေဟာလက်လုံလက်စားတွေများတာကြောင့်အစိုးရအသစ်လက်ထက်မှာစီးပွားရေးကိုအဓိကထားပြုပြင်ပြောင်းလဲစေချင်တယ်လို့သိရပါတယ်ရှင်